အားလုံးမင်္ဂလာပါကျွန်တော်ဒီတစ်ခါဆက်လုပ်ပြသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ PowerPoint မှာဒီ Swiss ပုံစံပေါ့နော် 3D Dice ပုံစံပေါ့ကျွန်တော်တို့ဘလို့ဖန်တီးလဲဆိုတာပြသက်ပြီးတော့ကျွန်တော် share လုပ်ပြမှာဖြစ်ပါတယ်ဒီမှာတော့ကျွန်တော်မတူညီတဲ့ပုံစံလေးတစ်ခုထုတ်ထားတယ်ပေါ့နော်ဒီမှာလဲကျွန်တော်တို့က Swiss ပုံစံလုပ်လို့ရရတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီ Swiss ထဲမှာဓာတ်ပုံလေးထည့်တဲ့ပုံစံမျိုးပေါ့နော်ဟုတ်ပြီအားဆိုရင်ကျွန်တော်တို့ဒီနှစ်ခုကိုဘယ်လိုပုံစံလုပ်လဲဆိုတာကိုကြည့်ကြည့်ကြရအောင်အဲ့တော့ကျွန်တော်ဒီနေရာမှာ new slide ကိုသွားမယ်အိုက်ထရာပြီးတော့မှအသေးယူမှာဖြစ်တဲ့အတွက် brand တစ်ခုကိုယူလိုက်နောက်ခါတော့နောက်မှပြောင်းလဲရပါနော်လောလောဆယ်ကျွန်တော်ဒီတိုင်းအဖြူတိုင်းမဲ့ထားမယ်ဒါပြီးတဲ့အခါမှာ drawing glue တွေကိုသွားလိုက်မယ်နော် home drawing glue တွေဒါမှမဟုတ်ကျွန်တော်တို့က insert တက်ထည့်ရပြီးတော့မှဒီဘက်ကဒီ illustration glue တွေရမျိုးရှိတ်ကသွားယူလဲယူလို့ရအောင်နော်ကြိုက်တယ်လို့သုံးလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ arrow down arrow လေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးတဲ့အခါမှာဒီနေရာမှာယူရမယ့်ပုံစံကတော့ကျွန်တော်ဒီပုံစံမျိုးလေးပေါ့နော်ဒီဟာလေးကိုကျွန်တော်တို့တစ်ချက်နှိပ်နေပြီးတဲ့အခါမှာလဲစန္ဒာတက်တက်ထားမှာပြတဲ့အတွက်ကျွန်တော် keyboard ကပြီးတော့ shift key ကိုပြီးတော့ size အနေအထားကတော့အကြီးအသေးကတော့ကိုယ်ဘယ်လောက်လိုချင်လဲဆိုတာကိုချက်တလောက်ဆွဲယူလို့ရနော်အဲ့တော့ဒီနေရာလေးကိုလဲကောင်တက်တက်သုံးနေတာပြတဲ့အတွက်ကျွန်တော်ဒီဘက်က view text ထည့်ထားမယ် view text ထည့်ရပြီးတော့မှကျွန်တော်က guideline ကိုအမှတ်ချက်ပေးလိုက်အဲ့တော့ကျွန်တော်အလဲစန္ဒာတက်တက်ကိုရပါပေါ့နော်ဒါလို့ဒီနေရာမှာမတင်ကြဘူးဆိုလို့ချင်းလဲ shape format တက်တက်ကိုသွားပြီးတဲ့အခါမှာ line နဲ့ရပြီးတော့ center ပြီးတဲ့အခါမှာ line ပြီး middle ကိုယူလိုက်ဒါဆိုရင်ကျွန်တော်တို့ပို့ပြီးတော့အလဲကောင်တက်တက်ကြတာကိုရလိုက်နော်ပြတဲ့အခါမှာကျွန်တော်တို့ရှေ့ရောက်လိုက်နော်ရှေ့ရောက်လိုက်ကိုကျွန်တော်ကျွန်တော်က no ရောက်လိုက်ထားလိုက်ဒါပြီးတဲ့အခါမှာဒီဟာလေးကို copy နောက်တစ်ခုထပ်ပါမှာပြတော့တဲ့ keyboard ကံပြီး control C control V နဲ့လိုက်နေပြီးတဲ့အခါမှာပေါ်အားဟာကိုကျွန်တော်ကလောလောဆယ်ဆယ်ယာယီကာလာပြောမှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမှာပေါ်နေတဲ့ကာလာတစ်ခုကိုကြိုက်တဲ့ကာလာယူပြီးတော့ကျွန်တော်တို့ထားလိုက်နော်ဒါပြီးတဲ့အခါမှာသူ့ကိုလည်းကျွန်တော်က align center ပြီးတဲ့အခါမှာ align ကို mid တက်ထားလိုက်ဒါဆိုကျွန်တော်တို့ကနှစ်ခုထပ်သွားတာကိုရလိုက်နော်ဒါသာပြီဆိုတဲ့အခါကျတော့မှာအဲ sorry sorry เนาะကျွန်တော်ဒီကောင်းကိုမလုပ်သေးဘူးเนาะဒါကိုမလုပ်သေးဘဲနဲ့ဒီပုံစံကိုကျွန်တော်တို့က rotation လှည့်လိုက် rotation လှည့်လိုက်မယ်ဆိုတော့ကျွန်တော်ဒီပုံစံမျိုးတက်လိုက်เนาะဒီဒီဟာလေး rotation လှည့်မယ်ဒါကိုလည်းကျွန်တော်တို့ကဒီမှာ rotation သွားပြီးတော့လှည့် rotation လှည့်မယ်ဆိုတော့ဒီဟာကိုကျွန်တော်ကအလဲစန္ဒာထားလိုက်ခုနတိုင်းပဲเนาะထားပြီးတဲ့အခါမှာ rotation ပြတက်လိုက်ဒီပုံစံနဲ့တက်တက်ကြအောင်ထားเนาะထားပြီးတဲ့အခါကျရင်သူ့ကိုကျွန်တော်တို့ကအပေါ်အပုံကိုတစ်ချက်ဖြတ်ထုတ်ပြလိုက်မှာဖြစ်တဲ့အကြောင်းမလို့ဒီဘက်က၄တောင်းပုံစံ rectangle စစ်စစ်တကူကိုယူမယ်ယူပြီးတဲ့အခါမှာအလဲတက်တက်ရပြီးတော့တော့ဒီလိုမျိုးလေးဖြည့်ဆွဲလိုက်လဲပြီးတဲ့အခါမှာထားကျင်တဲ့အပိုင်းကဒီဘက်ချမ်းကိုထားကျင်တာဖြစ်တဲ့အတွက်ထားကျင်တဲ့အပိုင်းကိုဆက်လက်ပေးပေးပြီးတဲ့အခါမှာဖြတ်ထုတ်မဲ့အပိုင်းကိုကျွန်တော်တို့ကကီးဘုတ်ကမီးကွန်ထရိုးကီးနဲ့ပြီးပြီးဆက်လက်နောက်မှာပေးနော်။လဲပြီးတဲ့အခါမှာဒီဘက်ကမီးမတ်ရှိတ်ကိုသွားမယ်မတ်ရှိတ်တွေရပြီး surface ဆိုတာကိုနှိပ်လိုက်နော်။ဒါဆိုရင်ကျွန်တော်တို့ကတစ်ချမ်းဒီဘက်တစ်ချမ်းပဲကြားလိုက်မယ်နော်။အဲဒီကကြတော့မှကျွန်တော်တို့ကဒီပေါ်ကမီးတော့တောင်ကျုံလေးနော်ဒီတောင်ကျုံလေးတစ်ချက်ဖြတ်ပြီးတော့ထပ်ဖြတ်လို့မှဖြစ်ပါတယ်။အားကြောင့်မလို့နောက်တစ်ကြိမ်တက်ပြီးကျွန်တော်တို့ rectangle တစ်ခုယူမယ်ယူပြီးတဲ့အခါမှာလိုချင်လောက်တဲ့ size အနေအထားကိုကျွန်တော်တို့ခန့်မှန်းကြည့်ဆွဲလိုက်နော်။ဒီရကြအသိဉာဏ်နဲ့ဆိုကျွန်တော်တို့ကဒီဘက်က၈အောင် line ကိုပါ9အောင် line ထားလိုက်နော်။9အောင် line ထားပြီးတဲ့အခါမှာသူ့ကို transparency မှာကျွန်တော်တို့ကဒီဘက်ကိုဆွဲချလိုက်နော်။ဒီထဲမှာကြည့်ရတာပုံစံပြေပြေကျွန်တော်ဒီထဲကိုဆွဲပြီးပြပေးနော်။ဒါလေးကိုကျွန်တော်တို့ကဆွဲချလိုက်များများလေးလျှော့လိုက်ပေါ့နော်။လျှော့ပြီးတဲ့အခါကျတော့မှသူ့ကိုကျွန်တော်တို့က rotation လဲ rotation လဲတဲ့အခါမှာဒီနေရာမှာကျွန်တော်တို့ကတောင်းကိုသေးသေးချာချာတောင်းကြအောင်ပေါ့နော်။တောင်းသေးချာလေးကြာသွားအောင်ကျွန်တော်လှည့်မယ်။အဲဒေါ်လာတက်တဲ့တော့ကျွန်တော်ခံမှန်းကြည့်ပါတော့ဒီနေရာလေးမှာစိတ်ရှိရှိလေးနဲ့ကျွန်တော်ထားပြီးတော့လှည့်ပြင်မယ်ဆိုရင်ပုံပြီးတိကျနော်အဲဒီလောက်လောက်ဆိုကျွန်တော်ရပြီဆိုသတ်ပါလိုက်နော်ဒီကကကျွန်တော်မှဒါကိုဒီဘက်ပဲဖြတ်ဖို့လိုက်နော်အဲ့တော့ဒီလိုလေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ထားခြင်းနဲ့အပိုင်းကိုအရင်ဆက်လက်ပေးပြီးတဲ့အခါမှာဖြတ်ထုတ်မဲ့အပိုင်းကိုနောက်မှဆက်လက်ပေးနော်ပြီးတဲ့အခါမှာ match ကိုသွားမယ်ပြီးတဲ့အခါမှာ subtract ကိုနေလိုက်ဒီပုံစံမျိုးလေးနဲ့ကျွန်တော်ရမှာဖြစ်ပါနော်အဲ့ဒီကကျွန်တော်မှ keyboard ကမျိုးကျွန်တော်ကဒါကိုဆက်လက်ပေး keyboard က control C control V နဲ့နော်နေပြီးတဲ့အခါကျရင် rotate ထဲကိုသွားမယ် rotate ကပြီးတော့ကျွန်တော်က click horizon နဲ့ဆိုတာကိုယူချက်နော်နေပြီးတဲ့အခါမှာသူ့ကိုမတူညီတဲ့ကာလာတစ်ခုပေါ့လောလောဆယ်တဲ့ခန့်မှန်းကြီးကာလာတစ်ခုကိုထားမယ်ထားပြီးတဲ့အခါမှာကျွန်တော်ဒီဘက်ထဲကိုပို့လိုက်ဒီပုံစံမျိုးလေးရသွားနော်အဲ့လိုရသွားပြီဆိုတဲ့အခါကျတော့မှဒါလေးကိုကျွန်တော်တို့ကကာလာလေးတွေပြောင်းချင်နော်အဲ့တော့ကာလာလေးတွေပြောင်းချင်မှာဖြစ်လို့ဒီကာလာကိုကြတော့ကျွန်တော်ကဒီနေရာမှာနည်းနည်းမှိုင်းတဲ့ကာလာလေးထားနော်ဒီကာလာလေးထားမယ်ဒီဘက်ကကာလာကိုကြတော့အခြားကာလာလေးတစ်ခုပေါ့နော်ဒီကာလာတွေကမြေကျော်တို့ကမတူညီတဲ့ကာလာလေးတခုเนาะကျွန်တော်အဆင်ပြေမဲ့ကာလာလေးပေါ့ဒါလေးပဲကျွန်တော်ယူချက်လိုက်ဒီတဲ့ကာမာဒီနောက်ခံကာလာကိုကြတော့ကျွန်တော်အဆူဆစ်ဆစ်လေးထားလိုက်ဒါဆိုဒီလိုပုံစံရနော်ရပြီဆိုမှစာရွက်ကဘက်ဂရောင်းကာလာကိုကျွန်တော်ဒီဘက်မှာသွားပြီးချိန်လိုက်မယ် background ကာလာကိုကြတော့အဆင်ပြေမဲ့ကာလာเนาะဒါဆိုကျွန်တော်တို့က 3D ပုံစံမျိုးလေးတခုကိုရလာမှာဖြစ်ပါတယ်ဒီနှစ်ခုကကျွန်တော်တို့နည်းနည်းလေးကာလာသွားပြီးတော့ဆင်နေတဲ့ပုံစံမျိုးရှိတယ်เนาะအဲ့တော့မတူညီတဲ့ကာလာမျိုးဖြစ်အောင်တော့ဟိုကနေကိုအဆင်ပြေမဲ့ကာလာမျိုးကိုယူချက်ပြီးသုံးเนาะဒီပုံစံလေးကျွန်တော်သုံးလိုက်အပြားစဉ်ကျွန်တော်တို့က 3D sys ပုံစံလေးရပါနော်ရသွားပြီဆိုတော့ဒီ y ပုံစံလေးတွေကျွန်တော်တို့ကတ်တယ်ပဲပြရပြီးတော့အဲ့တော့ y ပုံစံလေးတွေကတ်မှာဖြစ်တဲ့အတွက်ဒီ open ပေါ့နော် y ပုံစံလေးတစ်ခုယူမယ်ယူပြီးတဲ့အခါမှာ keyboard ကပြီး shift key ကိုပြီးပြီးတော့ကျွန်တော်တို့ဘယ်လောက် size နေတာလိုချင်လဲလိုချင်တဲ့ size နေတာကိုဆွဲနော်ပြီးတဲ့အခါမှာ shape color ကိုကျတော့ကျွန်တော်ကအနီအောင်ထားမယ်
ဒီဘေးကရှစ်ယောက်လိုင်းကာလကိုကြတော့ကျွန်တော်အနောက်ရောက်စစ်စစ်လေးခွထားလိုက်။ထားပြီးတဲ့အခါမှာဒီထဲကိုကျွန်တော်တို့ဆွဲလိုက်။ဒီနေရာမှာကိုကဘယ်လောက်ထားခြင်းလဲပေါ့နော်စိုက်နေတာအကြည့်သေးနော်ဘယ်နှပွင့်ထားခြင်းလဲထားခြင်းနဲ့အပွင့်နေတာကိုတွေ့လို့ရတယ်ပြီးရင်သူ့ကိုကျွန်တော်တို့ကသတိတိလုံးမှာပြတဲ့အတွက်ဒီဘက်က effect တွေကိုသွားမယ်သွားပြီးတဲ့အခါမှာသတိတိ rotation နော်သတိတိ rotation နေရာပြီးဒီမှာတစ်ချက်နေပြီးတဲ့အခါမှာကိုလိုကိုနဲ့အဆင်ပြေမဲ့အာမျိုးပေါ့နော်ဒီနေရာမှာကျွန်တော်သွားယူလိုက်ဒီလိုပုံစံဖြတ်သွားတယ်ဆိုတော့အရင်ကြီးကတ်သွားတယ်ဆိုရင်ကျွန်တော်ဒီနေရာလေးမှာဇာနဲ့သွားပြီးတော့ပြန်လှည့်လို့ရတယ်နော်ပြန်လဲလို့ရတယ်ဆိုတော့ဘလို့အနေထားမျိုးကိုထားကြလဲကျွန်တော်တို့လိုချင်လောက်တဲ့အနေထားမျိုးကိုယ့်အနေကိုအဆင်ပြေအောင်သွားပြီးတော့ဒီမှာချိန်ကြည့်ကြည့်နော်အဲဒီပုံစံလေးဆိုရင်ကျွန်တော်တို့ပို့ပြီးတော့အဆင်ပြေလိုက်မယ်လို့ထင်တယ်နော်ကိုယ့်အနေကိုအဆင်ပြေမဲ့ပုံစံမျိုးနော်ဒီနေရာမှာအကြည့်အသေးကိုလည်းကိုယ့်အနေကိုအဆင်ပြေအောင်လိုက်ပြီးတော့ချိန်ကြည့်ကြည့်ပြရတယ်ဟုတ်ပြီအဲဆိုရင်ကျွန်တော်ဒီဘက် channel မှာနှစ်ပွင့်ထားလိုက်မယ်ပေါ့နော်ဒီတောင်လေးမှာတစ်ပွင့်ထားမယ်ပြီးတဲ့အခါမှာ keyboard ကပြီး control C control V လို့လဲအဲဆိုကျွန်တော်တို့ကဒီဘက်အပေါ်ကိုတက်လိုက်နော်ဒါလေးဆိုကျွန်တော်တို့ကနှစ်ပွင့်သာရတယ်အဲ့ဒီကမှကျွန်တော်တို့ keyboard ကမီ control နဲ့ပြင်တဲ့အတိုင်းပဲနေပြီးတဲ့အခါမှာဒီဘက်ကိုသွားလိုက်ဒါလေးကိုကြတော့ကျွန်တော်တို့ကနောက်တစ်မျိုးပြောင်းပြီးတော့ကပ်မယ်ပေါ့နော်အဲ့တော့ဒီဘက်ကကြတော့ကျွန်တော်တို့က 3D rotation ကိုတစ်ချိန်ပြန်ပြီးတော့ပြောင်းပြမယ်သူ့ကိုဒီပုံစံမျိုးလေးကျွန်တော်တို့ထားလိုက်နော်ဒါပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တို့အဆင်ပြေဖို့ကအနေထားကြတော့ကိုယ့်အနေကိုကျွန်တော်တို့ဘလိုဟာနဲ့ဘလိုနဲ့လိုက်ဖက်မလဲဆိုတာလေးကိုကျွန်တော်တို့ရွေးချယ်ပြီးတော့သုံးလို့ရတယ်နော်အဲဒီပုံစံလေးဆိုကျွန်တော်တို့ကပို့ပြီးတော့ကတ်သွားတဲ့ပုံစံမျိုးရမယ်ဒါလောက်ဆိုကျွန်တော်တို့အဆင်ပြေရနော်ဒီနေရာမှာလည်း rotation အနေထားဒီပါညာလည်းကိုယ့်အနေကိုအဆင်ပြေမဲ့ပုံစံမျိုးကတ်ပြီးတော့သုံးကြည့်ကြည့်နော်ဒါဆိုကျွန်တော်တို့ကအဆင်ပြေတယ်ဒီဟိုအဓိကတော့ကိုယ့်အနေကိုအဆင်ပြေမဲ့ပုံစံမျိုးလက်တော့မနော်ပြီးတဲ့အခါမှာ keyboard ကမီ control C control V နိုင်မယ်နေပြီးတဲ့အခါမှာဒါလေးကိုကျွန်တော်တို့အပေါ်ပို့မယ်ဒီနေရာမှာကျွန်တော်ကသုံးခွင့်သာလောက်ထားလိုက်မယ် control V လောက်လိုက်မယ်ပြီးတဲ့အခါမှာနောက်တစ်ခွင့်ထပ်ထားလိုက်ဒီနေရာအကွာဝေးလေးတွေလည်းကိုယ့်အနေကိုအဆင်ပြေမဲ့နေသားမျိုးကိုကျွန်တော်ရွေးချယ်ပြီးတော့သုံးနော်ညာလေးဆိုကျွန်တော်ပေါ်နာကိုနည်းနည်းလေးတင်လိုက်အဲဒါကျွန်တော်တို့ကသုံးခုရနော်ဒီတဲ့ခါမှာ keyboard ကမီ control C လုပ်မယ် control V နေနော် control V နေပြီးတော့ကျွန်တော်အပေါ်ကိုပို့လိုက်ဒါလေးကိုတော့ကျွန်တော်တို့ကဘယ်နှပွင့်ထားခြင်းလဲ၄ပွင့်ထားခြင်းလဲ၄ပွင့်ပါနော်၃ပွင့်ထားခြင်းလဲ၃ပွင့်ဆိုလဲ၃ပွင့်ကိုတိုက်သလိုလုပ်လို့ရတယ်ဆိုကြတော့ကျွန်တော်ဒီပုံစံလေးပြောင်းလိုက်နော်ဒီတဲ့ခါမှာကျွန်တော်ကအောက်ကိုဒီဘက်ကိုလှည့်မှာပြတော့တဲ့ဒီပုံစံမျိုးလေးကျွန်တော်တို့ထားနော်ဒီနေရာမှာအဆင်ပြေလောက်မဲ့အနေထားတော့ကိုယ့်အနေကိုအဆင်ပြေအောင်ရွေးချယ်နော်။ဒီအားလေးကိုကျွန်တော်တခုထားမယ်။ပြီးတဲ့အခါမှာအပေါ်နာကိုပို့မယ်။အဲ့တော့ပြီးတဲ့အခါမှာ keyboard ကပြီး control C control V လုပ်မယ်။လုပ်ပြီးတဲ့အခါမှာဒါလေးကိုကျွန်တော်တို့ depend တာတို့တာ။အဲ့ဒါဆိုနှစ်ပွင့်သာပေါ့ဗျာနော်။ဒီကောင်နှစ်ပွင့်ရမယ်။ပြီးရင်နှစ်ခုလုံးကို select ပေးမယ်။ keyboard ကပြီး control C control V လုပ်မယ်။ပြီးရင်ဒီဘက်တဲကိုကျွန်တော်တို့ဆွေးလိုက်နော်။အဲ့ဒါဆိုကျွန်တော်တို့က၄ပွင့်နော်။၄ပွင့်သာပုံစံမျိုးကိုရမှာဖြစ်ပါတယ်။အဲ့ဒါစီပုံစံလေးရသွားပြီပေါ့နော်ရပြီဆိုတော့အကုန်လုံးကိုကျွန်တော်ဆက်လက်ပေးမယ်ပြီးတဲ့အခါမှာ keyboard ကမီ control နဲ့ change နေတယ်အဲ့ဒါဆိုကျွန်တော်တို့ switch ပုံစံလေးတစ်ခု 3D စီပုံစံလေးတစ်ခုရပြီဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကကျတော့ကျွန်တော်တို့ကဒီဘက်ကဓာတ်ပုံထည့်တဲ့ပုံစံเนาะဒါကိုလည်းကျွန်တော်နောက်တစ်နည်း design တစ်မျိုးနဲ့ကျွန်တော်လုပ်ပြပေးမှာဖြစ်ပါတယ်အဲ့တော့ဘယ်လိုလုပ်မလဲဆိုရင်သူ့ကိုကျတော့ကျွန်တော်တို့ကဒီဘက်ကအဲ၄တောင်းပုံစံเนาะ rectangle တစ်ခုပဲကျွန်တော်ယူလိုက်မယ်ဒီနေရာမှာ site အနေထားတော့ကိုယ့်အနေကိုအဆင်ပြေအောင်လုပ်ပါတော့ဒီဘောကလို့ကျွန်တော်တို့ကဒီဘောက site တိုင်းလိုချင်တယ်ဆိုရင်ကျွန်တော်အဲ့ဘော site ကို keyboard ကပြီး control C လုပ်မယ်ပြီးရင်ကျွန်တော်က control V လုပ်မယ်နော်စကူဒီ stucan ပုံ stucan ပုံစံမျိုးလုပ်လိုက်တာပေါ့ပြီးရင် color တစ်ခုပေးထားလိုက်နော်ပေးပြီးတဲ့အခါမှာ outline ကိုလည်းကျွန်တော်တို့ကဒီနေရာမှာ no outline ထား outline တာပြီးတဲ့အခါမှာ 3D လုပ်မှာပြတော့ဒီမှာတစ်ချက်နေမယ်နေပြီးတဲ့အခါမှာဒီ 3D rotation မှာကိုပဲကျွန်တော်တို့ကဘယ်လိုပုံစံလိုချင်လဲဒီပုံစံလေးလုပ်လိုက်နော်ဒီပုံစံလေးတစ်ခုလုပ်လိုက်ဒါပြီးတဲ့အခါမှာနောက်တစ်ခုကျွန်တော်တို့ keyboard ကပြီး control C လုပ်မယ် control V နေနော် control C control V နေမယ်နေပြီးရင်သူ့ကိုကြတော့ကျွန်တော်တို့ကသူ့နဲ့ဆက်ကြည့်ပဲဖြစ်တဲ့ဒီ program ပြန်ယူချလိုက်အဲဒါဆိုကျွန်တော်တို့ကနောက်တစ်ခုသာထပ်ပြီးတော့ရနော်နောက်တစ်ခုရပြီးတော့နောက်တစ်ချိန်ထပ်ပြီးကျွန်တော်တို့က keyboard ကပြီး control C control V လုပ်မယ်လုပ်ပြီးရင်ကျွန်တော်တို့ဒီပေါ်ကိုတင်လိုက်လောလောဆယ်ဆယ်အနည်းလေးကြီးဖြစ်နေတဲ့အခါကျတော့တစ်ခုတည်းလို့သွားပြတယ်နော်ပြီးရင်ကျွန်တော်ဒီပေါ်ကမှောက်ထားတဲ့ program ပြန်လုပ်လိုက်ဒီနေရာမှာတစ်ခုနဲ့တစ်ခုမတူညီတဲ့ပုံစံမျိုးလေးတွေဆိုတော့ဟိုတစ်ခါလဲကာလာကိုကျွန်တော်တို့ပြောင်းချိန်လိုက်မယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေမယ်နော်ကာလာလေးချိန်ပြီးတခြားတော့ရင်ပုံကောင်းလိုက်အဲ့ဒါကျွန်တော်တို့ 3D ပုံစံမျိုး sheet ဟွာရသွားပြီပေါ့နော်ဒီခုနကကျွန်တော်တို့လုပ်တဲ့ပုံစံတိုင်းဆိုလည်းရပါတယ်နော်ဒီနေရာမှာတော့အသေးစိတ်ကတော့ကိုယ့်အနေကိုအဆင်ပြေအောင်လာလိုက်ပြီးချိန်ကြီးကြီးလုပ်ကြည့်နော်ဟိုပြီးတဲ့အခါမှာကျွန်တော်တို့ကသူ့တဲကိုဓာတ်ပုံတက်မှာပြတဲ့တဲ့ဒီပုံမှာ clip ပေးပြီးတဲ့အခါမှာ picture ကိုတခြားပြို့သွားမယ် insert data ကိုသွားမယ်ပြီးတဲ့အခါမှာ export point file ပေါ့နော်အဲ့ဒီရံပြီးတော့ကျွန်တော်တို့အဆင်ပြေမဲ့ဓာတ်ပုံလေးတွေကိုကျွန်တော်ယူသုံးပြီးတော့ဒီမှာလိုက်ထည့်လိုက်လို့ရတယ်နော်ဒီမှာ picture ကိုတခြားပြို့သွားမယ် insert data ကိုသွားမယ်နောက်တစ်ချိန်နောက်တစ်ခုထပ်ပြီးကျွန်တော်တို့ကမတူညီတဲ့ပုံလေးတွေလိုက်ပြီးထည့်လိုက်နော်တူတူပဲပေါ့ဗျာနော်ဒီပုံလေးလေးတွေကျွန်တော်လိုက်ပြီးတော့ကိုလိုချင်တဲ့ပုံစံလေးတွေကျွန်တော်ယူချပြီးသုံးလို့ရမှာဖြစ်ပါနော်ဒီပုံစံလေးယူလိုက်။ဒါဆိုကျွန်တော်တို့ကကိုလိုချင်တဲ့တပ်ပုံလေးတွေကိုဒီထက်မှာကျွန်တော်တို့ထည့်သွင်းပြီးတော့သုံးလို့ရပြီဖြစ်ပါ။အဲ့တော့ control နဲ့ G နဲ့နှိပ်လိုက်နော်ဒါဆိုကျွန်တော်တို့ကစပုံစံမျိုးလေးတွေကိုဖန်တီးလိုက်ရတယ်။ 3D ပုံစံဖောင်းကြွားတဲ့ design ပေါ့နော်။အားလေးတွေကိုကျွန်တော်တို့အလွယ်တကူနဲ့ဖန်တီးလို့ရပြီဖြစ်ပါ။ Okay အားလုံးအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်။တကယ်လို့ဒီ video နဲ့ပတ်သက်ပြီးကျွန်တော်တို့ရှင်းလင်းတာလေးတွေအခြားသိလိုတာလေးတွေရှိတယ်ဆိုရင်တော့ comment box ကတင်ပြနိုင်ပါတယ်ခင်ဗျာ။
အားလုံးပဲကိုယ်စိတ်နှစ်ဖြာရှင်လန်ချမ်းမြေကြပါစေ။